ေးစားပါတော့မိဘပြည်သူများအားလုံးမင်္ဂလာပါရှင်ဒီကနေ့ကျမတို့ရိုက်ကူးတက်ဆက်ပေးမှာတော့ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်အကယ်ဒမီတွင်မှဥဆောင်နေကံမောဇာဗန်အနာဂတ်အလင်းနဲ့ဖောင်ဒေးရှင်းမြန်မာမှဥဆောင်ပြီးရောပြခိုင်ပြည်နယ်အတွင်းရေလွှမ်းမှုမှုတန်ကိုခံခဲ့ရရင်ပေါတော်အနေနဲ့ပုံနှံကျွန်းနေရင်အနေနာမှာရှိရေးကျေးရွာ15ရွာသူရွှေပြည်နယ်အမြန်ရင်ဖြစ်တော်ရောက်ပြီးရောကေစီအပစီများထပ်ပံ့ပေးမှုမြင်ဝင်ပုံရင်များကိုရိုက်ကူးတက်ဆက်ပေးတော်မှာဖြစ်ပါသည်ကျွန်တော်တို့ကပေါ့နော်ဒီလ6ရက်နေ့တည်းကစပြီးတော့ကျွန်တော်တို့ဟိုရွှေပြည်တိရွှေပြည်တန်းအမြန်ရင်နဲ့ပဲကျွန်တော်တို့ခီးစဉ်၈ချောင်းဖြီးပါပြီကြေးရောပေါင်း၄ရောကျော်ကိုကျွန်တော်တို့ဆန်းစီစားပဲအိုဘာတင်း၅တက်တာဘူးပေါ့နော်ပြီးတော့ဆောင်းအဝတ်ထက်အစုံပေါ့မမီခောက်ဆွေတို့ဘာတို့ကစအဲ့လိုဟိုရေတန်းဆိုရင်လည်းရေတန်းစေးပြပေါ့နော်ဟိုရေလီတာတသန်းကျော်လောက်ထိကျွန်တော်တို့ဟိုကြေးရောပေါင်း၄ရောကျော်လောက်ကိုကျွန်တော်တို့ဟိုဒါလူတန်းနိုင်ခဲ့တယ်ပေါ့နော်ဟုတ်ကဲ့ပါအခုလည်းကျွန်တော်တို့ဆက်လက်ဆောင်နိုင်နေသေးပါပဲအဲဒီနေ့ကတော့ကျွန်တော်တို့ဘယ်လိုပြောမလဲဒီနေ့ကတော့15 5ရွာပဲဟိုမနေ့ကဆိုရင်တော့36ရွာလောက်ရှိတာပေါ့နော်မနေ့ကတော့ဟိုကျွန်တော်တို့တကယ်ကိုဒုက္ခရောက်တဲ့ဟိုမြောက်ဦးနဲ့ကြောက်တော်ကြရွာများပါတယ်ဒီနေ့ကတော့ကျွန်တော်တို့ဒီအောက်ဖက်ချမ်းပေါ့နော်ပုံနှကျုံးနဲ့ပေါက်တော်မြောက်ဦးအဲ့ဒီသုံးမွေးဆန်ရှိတဲ့ရွာလေးတွေကိုတွားနေတာပါရေလွမ်းမှုခါရပြီးတော့ဆိုးဆုံးဖြစ်နေတာကတော့ဟိုတောက်သုံးရေပေါ့ရေကန်တွေကိုရေလွမ်းမိုးသွားတဲ့အကြောင်းမလို့အဲ့ဒီရေကန်တွေကိုကျွန်တော်တို့အများဆုံးစုထုတ်နိုင်ဖို့အတွက်ဟိုကျွန်တော်တို့ပုဂ္ဂလိကအလှူရှင်တွေရောဟိုဌာနဆိုင်ရာတွေရောအများကြီးအလုပ်လုပ်နေပါတယ်အဲလောလောဆယ်အခက်အခဲတခုရှိတာကတော့ပြန်လည်တိဆောက်ရွေးတဲ့အဓိကအကျဆုံးကတော့ဒီကန်တွေမှာကျွန်တော်တို့နောက်မိုးကိုမျှော်ပြီးတော့ဒီရေတွေကိုထုတ်ပလိုက်ပြီးရင်ဒီရေတွေကိုထုတ်ပလိုက်ပြီးရင်နောက်မိုးကိုလည်းကျွန်တော်မျှော်ပြီးတော့ဒီဟာရှိနေရမယ်အဲ့ဒီကန်ထဲမှာဒါနောက်မိုးမဲနေသွားလို့ရေတာဟိုအဖြစ်ကျွန်တော်နေရာဒီမှာတော်တော်ဒုက္ခရောက်အောင်ပါနောက်တစ်ခုရှိတာဒီရေတွေမှာအခုရှိနေတဲ့ကန်ရီတွေကိုစုပ်ထုံနေတဲ့အချိန်မှာပဲကျွန်တော်တို့စီပြက်လက်မှုပေါ့နော်အဓိကပြန်လည်တည်ဆောက်ရမှာအဓိကကြတယ်ဒီဟိုဒီ73စီပေါ့ဓာတ်စီတို့ဒီဇယ်တို့ဒီစက်တွေမှာဒီရေကိုစုပ်ထုံတဖို့အတွက်အဲ့အတွက်အဓိကအခက်အခဲဖြစ်နေပါတယ်ဟိုစားရေးခါတော့တင်းတင်းလျောက်တော့မစိုးသေးပါဘူးအဲ့ဒီလောက်ထိဟုတ်ကဲ့စိုက်ပျိုးရေးအနေနဲ့ကတော့ကျွန်တော်တို့ကိုယ်တိုင်ကိုကြဒီလေသမားတွေနဲ့ဗျူးကြည့်တဲ့အချိန်မှာကြတော့ပါခက်ခဲကြီးလဲဆိုတော့တချို့ကမျိုးစဘာဆိုပြီးတော့ဝေပြီးပို့လိုက်တယ်ဒါပေမဲ့အဲ့ဒါမျိုးစဘာဟိုမျိုးအတွက်ထားတဲ့စဘာမဟုတ်တဲ့အကြောင်းမို့လို့ကျေးလိုက်တဲ့ချိန်မှာအပင်တော့ပေါက်လာတယ်ဒါပေမဲ့သူကဟိုရက်တူတူလေးအတွင်းမှာပဲပြန်ပြီးတော့တည်သွားတယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ဒီဟိုမျိုးစဘာကောင်းကောင်းမရနိုင်ဘူးဖြစ်နိုင်ဆုံးကတော့အခုအစဉ်ပြေတဲ့မျိုးစဘာဒီမှာရှိတဲ့မျိုးစဘာဒီဒေသမှာကန့်ကြီးတဲ့ပျိုးပင်တွေပဲဝေပြီးတော့ကျွန်တော်တို့ပြန်ပြီးတော့နိုင်တဲ့လောက်ကလေးပေါ့နော်အဲ့လိုပဲဖြန့်ချီဖို့ဟိုလူရက်တယ်ပေါ့နော်ကျွန်တော်တို့အမြင်ပြောရရင်ဆိုတော့အမှန်တကယ်တော့မိုးကလည်းနည်းနည်းနှောင်းလိုက်ပြီဆိုတော့ဟိုမျိုးစဘာဆိုတာတည်းကျွန်တော်တို့ကနောက်ထပ်ဖြစ်လာမယ့်ဒုက္ခတွေကိုဘယ်လိုကာကွယ်မလဲပဲကျွန်တော်တို့စူးစမ်းနေရပါတယ်ဒီဒါတစ်ခါမှမဖြစ်ဘူးပေါ့နှစ်ပေါင်းဟို100ကျော်အတွင်းမှာဒါအကြီးမားဆုံးဆိုးဝါးဆုံးဒီလမ်းမှုတစ်ခုပါပဲနောက်ဆက်တွဲပြဿနာတွေလည်းရှိတော့ရှိနေတာပေါ့နော်ဒါကတဘာဝဲပေးရနေဆိုတော့တစ်ကဘာလုံးဖြစ်နေတာပါအဲ့တော့ကျွန်တော်တို့ကတော့နိုင်တဲ့ဘက်ကပေါ့နော်ကိုစမ်းရှိသည်လေညာစမ်းရှိသည်ဒါဟုတ်ဆက်ပြီးတော့ဒီလောက်ကိုလုံနေပါပါအဲ့တော့တက်နိုင်တဲ့လူတွေနည်းနည်းအားလေဒီဒုက္ခရောက်နေတဲ့လူတွေကိုကိုတို့တက်နိုင်တဲ့ဘက်ကဟိုအတက်နိုင်ဆုံးထက်မှန်ပြီးတော့အားဖြည့်ပြီးတော့ဝင်ကြီးပေးကြပါအောင်လို့ပဲပြောချင်ပါတယ်အားပေးစကားဆိုတော့အဲ့ကျွန်တော်တို့အခုလို့တွားနေသလိုပဲဥမာ donation ကိစ္စကိုတော်တော်များများလဲတွားနေကြပါတယ်ဒါပေမဲ့ပြည့်စုံသလားဆိုတော့မပြည့်စုံနိုင်ပါဘူးအမှန်တကယ်လည်းမပြည့်စုံနိုင်ပါဘူးတွားတော့အကုန်လုံးကတော့ကိုနိုင်တဲ့လောက်ကလေးတော့လုံနေကြတာပါပဲဒါပေမဲ့ဟိုကျွန်တော်တို့ပြီးခဲ့နိုင်ရင်ဥမာ2ရက်စာ3ရက်စာဥမာဒီစီကောင်းကောင်းရောက်လို့ရိတ်ခါများများရှိရင်ကျွန်တော်တို့တပတ်စာလောက်ကျွန်တော်တို့ပြီးခဲ့နိုင်တယ်ဆိုရင်တော့ဒီရိတ်ခါပြတ်သွားတဲ့အချိန်မှာနောက်ထပ်အဲ့ဒီလမ်းကြောင်းပေါ်ကိုဒီအလှရှင်တွေရောက်မလာဘူးဆိုရင်ဒီလူတွေမှာတော့ဒီဒုက္ခနဲ့ပဲဟိုနှစ်ပန်းလုံးနေရအောင်ပါပဲဒါကတော့တဘာဝပေးနေရဆိုတော့ဟိုပြောလို့မရဘူးပေါ့နော်ဖြစ်နိုင်ဆုံးကတော့ကျွန်တော်တို့ကျူတင်ကာကွယ်နိုင်တဲ့အရာတွေအချက်တွေပြီးတော့ဟိုအရေးပေါ်ဆောင်သားတဲ့အရာတွေအဲ့ဒါမျိုးလေးတွေကတော့ဒီရေပေးရလို့မဟုတ်ပါဘူးငလျင်ပေးဖြစ်ဖြစ်မီးပေးဖြစ်ဖြစ်ဒါကတော့ကျူတင်ပြင်ဆင်ထားတဲ့အချက်တွေကို
ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီကနေ့ထောက်ပံ့ပေးခဲ့ကစေပစ္စည်းများမှာဆင်းရဲနော်ဆန်းစီစာရေတန်းစံများနေမိသားစုအရေးပေါ်သူတခြား family ကျွန်တော်ရေချက်ကတော့ရန်ကွာလာရဲ့အလူရှင်တွေပေါ့စိတ်ချမ်းသာအောင်ကျွန်တော်တို့ဒီပလူရှင်နဲ့ကျွန်တော်တို့စေတနာရှင်အဖွဲ့ကဒီလူတွေတောင်မှကျွန်တော်တို့ကျွန်တော်ရခိုင်ပြည်သူပြည်သားတွေကိုရန်ကွာနဲ့လာပြီးတော့လူတွေဆိုတော့ကျွန်တော်တို့ဒီကနေ့ဘာဖြစ်လို့ဒီလို့ကိုမလုံးနိုင်တာလေဆိုပြီးတော့ကျွန်တော်တို့ရေမဆန်းနဲ့ကျွန်တော်တို့ဒီလို့အမေမခံပြီးသွားတာပေါ့ကျွန်တော်တို့ကုသွင်ဟိုချ
ကျွန်တော်တို့ကလည်းကျွန်တော်တို့လည်းဒီလိုကာယအားနဲ့ကျွန်တော်တို့ဒီမှာလုပ်ပေးရတာကျွန်တော်တို့အများကြီးကြည့်တယ်ပါတယ်ကျွန်တော်တို့အဖွဲ့တွေကလည်းပြောပါတယ်ကျွန်တော်တို့ကျွန်တော်ဒီကကျွန်တော်တို့ကိုလောအခါနဲ့တကြမ်းမမယူပါဘူးကျွန်တော်တို့ဘယ်လိုရှင်နေဆက်ချက်တောင်ကျွန်တော်တို့တော်ရင်နေရာကိုလိုက်ပြီးလုပ်ပေးပါတယ်ကျွန်တော်တို့ကျွန်တော်တို့ဒီလိုလူရှင်နေရခိုင်ပြည်တော်ဘသူပဲလာလားကျွန်တော
အခုလေကျွန်တော်တို့ကိုလောကမပေးပါဘူးဒါပေမဲ့ကျွန်တော်တို့လက်ဖဲဖို့တော့သူတို့ပေးပါတယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီလက်ဖဲပိုးကိုကျွန်တော်တို့နေတရားရမှာကြောင်းဟိုရော်ကြီးမြောက်အဲ့ဒီမှာကျွန်တော်တို့သိမ့်တဆောင်ကျွန်တော်တို့သိမ့်သမုတ်သိမ့်တဆောင်ဆောက်ထားပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဆင်းတဲ့လူတွေဘာဖြစ်လို့သိမ့်တဆောင်မဆောင်နိုင်လဲဆိုရေးရည်ရချက်ပါအဲ့ဒါနဲ့ကျွန်တော်တို့ဒီလောကရတဲ့ဟာတွေကျွန်တော်တို့အမြတ်ပြည်သူစီကရတဲ့ပတ်စံတွေနဲ့ကျွန်တော်တို့ပထမလေးကျွန်တော်တို့ဆန်းစားဆောင်တဆောင်လှူထားပြပါပြီ။အခုလေးတော့ကျွန်တော်တို့ဟိုသိမ့်တဆောင်ဖြစ်အောင်လုပ်မှာပါ။ကျွန်တော်တို့လူလေးတော်တော်လေးရထားပါပြီ။အခုလို့ကျွန်တော်တို့စကိုင်းနာရဒီလိုပြောခင်ရတော့လေဝက်သာပါတယ်။ကျွန်တော်တို့ဒီလိုခုလောအပ်ပြီးတွေပါတယ်။တွားတာကျွန်တော်တို့မှကာယလောအပ်ပေါ့။ကျွန်တော်တို့အခုကံဘောသပင်နဲ့အတူဒီလိုကာယလောအပ်ပေးနေရတော့ကျွန်တော်တို့ပြောပါရဲ။ကျွန်တော်အခုဆိုရင်တော့ချက်ကတော့ရှိပါပြီ။ကျွန်တော်တို့အဖွဲ့မှာလူငါ100ကျော်လောက်ရှိပါတယ်။ဒေသစကားဆိုတော့ကျွန်တော်တို့ဒီပင်ပြည်သူတွေကျွန်တော်တို့ဆီမှာပြည်သူတွေလူတွေတွေ့ပါကျွန်တော်တို့ဝင်နေပါတယ်။ဒါပေမဲ့ဝင်နေတဲ့ကြားကနေကျွန်တော်တို့ခုလို့ဘလူရှင်တွေလာရောက်ပြီးတော့ဒီမှာလာလူတင်းတွေတော့လူရှင်တွေကိုလည်းကျွန်တော်တို့ကြိုဆိုပါတယ်ဝင်လေ့တာပါတယ်။ခဲကတော့ဒီလောက်မရှိပါဘူးကျွန်တော်တို့ကဒီပင်ပြည်သူတွေကိုကျွန်တော်တို့တက်နိုင်တဲ့ဖက်ကနေကူညီဖို့ဆိုပြီးတော့ကျွန်တော်တို့မှာကလေးတွေနဲ့အကုန်လုံးစုပြီးတော့အဲ့လိုလုပ်ထားတာပါကျွန်တော်တို့ကဘသူပဲခေါ်ခေါ်ကျွန်တော်တို့လောအားခါရအားဆိုရင်ကျွန်တော်တို့ဖွေးညီတဲ့သွားမှာပါကျွန်တော်တို့နောက်လေးလိုက်ပေးမှာပါကျွန်တော်တို့ဒီကျွန်တော်တို့နောက်ပိုင်းလေးဒီလေသမားတွေတို့ကတော့တော်တော်လေးရှိဦးမှာပါကျွန်တော်တို့ရေကန်တွေဆိုရင်လည်းမတူပါတဲ့ရေကန်တွေများရှိပါအဲ့ဒါတွေကိုအလူရှင်တွေပေါ်လာပြီးတော့လုပ်ပေးစီရှင်ပါတယ်သာပါတော့မိဘပြည်သူများရှင်ဒီကနေ့ရိုက်ကူးတက်ဆက်ပေးခဲ့တာကတော့ရုပ်ရှင်နဲ့ဗီဒီယိုတရုပ်ဆောင်အကယ်ဒမီလွင်မိုးဦးဆောင်နေကမ္ဘောဇာဘန်အနာဂတ်အလင်းနဲ့ဖောင်ဒေးရှင်းမြန်မာမှဦးဆောင်ပြီးရောရခိုင်ပြည်နယ်အတွင်းရှေးလွမ်းမှုမှုတွေကိုခံခဲ့ရပြီးပေါတော်နေနဲ့ပုံတို့ကျွန်းနေရဲ့အနီနာတဝိုင်းမှာရှိရေးကျေးရွာ15ရွာတို့တော်ရောက်ပြီးရောရွှေပြည်နယ်အမြင်ရင်ဖြင့်ကေစီပစ္စည်းများထောက်ပံ့ပေးအပ်မှုမြင်ဝင်ပွင့်များကိုရိုက်ကူးတက်ဆက်ပေးခဲ့ရပြီဖြစ်ပါတယ်ဒီစီစဉ်ကိုတော့ Tomorrow Skynet City Bureau ဖွေသားများမှရိုက်ကူးတက်ဆက်ပေးခဲ့ရပြီဖြစ်ပါတယ်ဒီစီစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့မိဘပြည်သူများအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်